တော်သေးရဲ့ဒီလားအခုဒီမနဲ့အိမ်ထောင်ကြပါလို့ပေါ့ငါတို့ညက်တော့ပါဟုတ်တယ်ဘုံရင်တိုင်းမှာချီလီပိုစီရောပါဘုံကဲကုန်းကျဲအခုပါပေါ့နော်အရင်စားတဲ့ချီလီပေါ့ကိုရောက်လာပြီဘန်ကောက်မှာရှိတဲ့ဟာပေါ့နော်သူကစတေဒီယံဝဲဖန်သက်ထော်နော်အဲ့လမ်းမှာသူကရှိတယ်ခွင့်တာ3လပဲရှိသေးရဲ့ဆိုတော့ဒါကိုရတဲ့ကန်ကောင်းတာပေါ့နော်ဒါကုန်းကျဲလိုပဲမလာရှန်ကောဖန်တွေအတွက်ကအရင်ကိုကောင်းတဲ့သတင်းကောင်းလို့ပြောလို့ရတယ်ကိုရှင်နဲ့သူလိုက်ဝင်လိုက်ရအောင်မလာရှန်ကော့ဖန်ဆိုတော့ဘင်းနေရောင်ရောက်ရောက်ဘင်းနိုင်ငံရောက်ရောက်မလာရှန်ကော့လိုက်စားတယ်ပေါ့နော်ချီလီပေါ့ကတော့ကုန်းချင်းရဲ့အသေးဆွဲပေါ့နော်ရန်ကုန်မှာဆိုလည်းအမြဲတမ်းသွားစားဖြစ်တဲ့အခုဒီမှာလည်းချီလီပေါ့ဆိုအတန်ကြာရတဲ့အခုချက်ချင်းပဲပြန်ပြေးလာကွန်တိုကနေပြေးလာရပေါ့နော်ဆိုတော့ဒီမှာအခုဈေးနှုန်းလေးကြီးကြီးလိုက်တာကတော့ပုံမှန်နဲ့တူတူပေါ့နော်ခိုင်းမှလည်းပဲဒါဒီဈေးနှုန်းပဲကြာရပေါ့နော်မြန်မာပြည်မှာစားသလိုဈေးနှုန်းလောက်လေးပဲအရသာကတော့ခုဘယ်လိုလာမလဲတော့မသိသေးဘူးခဏနေလာတဲ့ခါကျမှစားကြည့်ပြီးလို့ရှိရင်ပြန်ပြောမယ်။ Okay, မလာရှန်ကောရောက်လာပြီဆိုတော့စားကြည့်လိုက်မယ်နော်။ဘုရင်အမြင်နဲ့ရန်ကုန်မှာဆိုရင်နဝရီဆိုင်ကစားနေကြပါတော့။အခုအိတ်ဆိုင်ရဲ့လက်ရာနဲ့ဘန်ကောက်ကဆိုင်နဲ့တူတူပဲလားဆိုတာအခုရေးကြည့်လိုက်။တူတူပဲစားလို့ကောင်းတယ်။ဒါပေမဲ့ဒီမှာတော့အခုဒီနေ့ဆိုလို့ရှိရင်ဘုရင်စားမပြချက်မဲရေးပါတော့မပါဘူးပေါ့နော်။ချက်မဲရေးပါတယ်ပါတော့ပို့ပြီးတော့စားလို့ကောင်းတယ်ပေါ့။ဆိုတော့မလာရှန်ကောတိုက်ခဲ့သူတွေလည်းအာဘန်ကောက်ရောက်တဲ့ခါကျလို့ရှိရင်ချီလီပေါ့ဒီမှာလည်းရှိပါတယ်လို့လာစားလို့ရတယ်လို့အခုတော့မလာရှန်ကောတော့စားလို့ပြီးသွားပြီပေါ့နော်ဒါပေမဲ့ဆိုင်ရှင်ကဒီမှာလက်ဆောင်လေးပြလိုက်တယ် Chinese fried bam နဲ့တရုတ်ပါမုံကြော်ပေါ့နော်အဲ့လိုပြောရမှာပဲတစ်ခါမှမစားဘူးစားကြည့်မယ်နော်ခုနမှကြည့်လိုက် Chinese fried bam စားကြည့်လိုက်မယ်နော်ဟိုရင်လည်းတစ်ခါမှမစားဘူးပါတော့စားကြင်စရာလေးပါပါအော်မိုက်တယ်ပမုံလေးရဲ့အထဲမှာဟမ်အဲ့ဒါတော့ကောင်းတယ်ဒီရောက်ရမှာစားကြည့်အရန်စောင်းလဲတကယ်ကောင်းတာနော်ဇာလေးနဲ့တို့စားကြည့်မယ် तू ကဒါလေးတော့ပေးထားရဒီတိုင်းတော့ရတာရှိတယ်ဘင်္ဂါနိုးစီလေးနဲ့နိုးစီလေးနဲ့စားလို့ရကောင်းโอเคအဲ့ဆိုလို့ရှင်ကိုခင်ရဖူးပေါ့နော်ဒီမှာဆိုလို့ရှင်ကိုရှင်သွားသည်မြလာသည်မြစားသည်မြအတွေ့အကြုံတွေအကုန်လုံးပေါ့နော် sharing လုပ်သွားမယ်နောက် video တွေမှာပြန်တွေ့ကြမယ်နော်ကိုဒီမှာဘာလို့အဲ့လိုဖွင့်ဖို့ idea ရရပါလဲအာကျွန်တော်အာသူနဲ့အိမ်အောင်ကြပြီးတော့ပေါ့နော်မင်္ဂလာဆောင်အဲ့လိုထိုင်းတငယ်ရင်းတွေခေါ်လာခေါ်လာတော့သူတို့ကဒီမှာမာလာမာလာဆိုတော့ okay မာလာအစ်ကိုအကိုပြမယ်ဆိုပြီးတော့ကချီတီဘောကအကိုဒီခေါ်သွားတော်သေးရဲ့ဒီလားအခုဒီမနဲ့အိမ်ထောင်ကြပါလို့ပေါ့ငါတို့ညက်တော့ပါဟုတ်တယ်ဘုံရင်ထိုင်းမှာချီလီဘောစီရောပါဘုံရှန်ကောမှာသူလည်းဖန်လေးကုန်ညက်လုံးဝအရင်ကြိုက်တာဟုတ်ကဲ့အာသူကအရင်ကြိုက်တယ်ပေါ့နော်အားနဲ့အာအကိုနဲ့ပေါ့နော်အာချီလီဘောအရင်အုံနာရန်ကုန်အုံနာအကိုနဲ့အကိုကျွန်တော်တို့အတူတူပေါင်းပြီးတော့ဒီမှာဖွင့်ကြရင်ကောင်းမလားဆိုညီလေးအားသွင်းချကြည့်မယ်ကွာ risk ယူမယ်အားသွင်းမင်းဒီမှာနေပါကျွန်တော်ဘန်ကောက်မှာပဲနေတော့မှာကျွန်တော် operation လုပ်မယ်ကိုကျွန်တော်နဲ့အတူတူပေါင်းပြီးလုပ်ရအောင်ဆိုတော့အာသူလည်းနှစ်ခါမင်းချသွားရင်နေချမယ်အားနဲ့တည်ပြတ်တယ်ကျွန်တော်လည်းစလို့ကောင်းတယ်လေနော်အရင်ကျွန်တော်လည်းအဲ့လိုပုံမှန်ပထမတစ်နှစ်နေတော့မရှိဘူးလေပြီးတော့ဒီထိုင်းမာလာရေးစားကြည့်ရဟုတ်ကဲ့ဖွေးဖွေးရေးလေဟုတ်ဟုတ်ဖွေးဖွေးရုံမှာလို့အနမ်းလိုပါတော့ကြောင့်မတူဘူးလေအေးမဟုတ်တယ်အနမ်းမရှိဘူးကွာတော်တော်များများဆိုလဲလေကိုလည်းကိုလည်းစားဝယ်ကိုရှင်လည်းစားဝယ် slide နဲ့မတူဘူးပေါ့နော်စားလို့ကောင်းတယ်တူဟုတ်တယ်အဲ့တော့ကျွန်တော်အဆောင်ရလို့အကိုတို့ပုံမမာလာရဲ့ဘလုံးမဆင်ပြေဘူးကျွန်တော်တို့မာလာဖြစ်နိုင်တယ်ပေါ့နော်ဟုတ်ကဲ့ဒါပြန်မြန်မာကြီးလည်းအများကြီးရွှေ့ကြတယ်ဒီမှာဟုတ်တယ်နော်ဒါကြောင့်မို့လေသူများလည်းမတူဘူးလားကျွန်တော်တို့ကဘုံတစ်ရှိရဗျအနံလည်းကိုတစ်နဲ့ကိုတစ်ဟုတ်တယ်ဒါကြောင့်အနံလည်းဟိုကိုအနံနဲ့ကိုတစ်လည်းကိုတရားတာနဲ့ကိုတော့ဟိုပေါ့ခိုင်းနေကြိုက်အောင်လို့ကြိုးစားနေတော့ပေါ့နော်အဓိကမြန်မာကြီးရောဒါရယ်ခင်ဗျာဟောပါတော့ဟိုဒီနေ့ဟိုကိုရှင်ကမြန်မာကိုပုံများပါဗောနော်မြန်မာပြင်းတော့ထိုင်းနေရှားလာပါသေးတယ်မြန်မာလူမျိုးတွေစားစရာရှားရယ်လေနော်ကိုမန်ဆိုဒီမှာဆိုဟိုဘဲဟာပဲဆက်ဆက်ချူချူရဲရဲရတာတွေပဲစားနေရများတယ်ဒီရန်ကုန်မှာဆိုရင်လေဟိုလိုဒိတ်တွေပါလုတယ်ဆိုရင်လာကြရတယ်အဲ့လိုပဲခုကဗျာတကယ်ကဟိုသူတို့ကပယ်လာများတယ်နော်ဒါပြကြတော့ဒီဟိုဝင်းနေပါဝင်းနေပါအဲ့လိုတငယ်အပွဲလိုက်ချင်းတက္ကသိုလ်ကျောင်းသားကျောင်းသူတွေဒီကမြန်မာကွန်မြူနတီရောတော်တော်များများလာနေကြပြီပေါ့နော်သူမတည့်ရဲ့သူရဲ့ရှင်နဲ့ဓမ္မရဲ့အေးမော်နောက်ပြီးရဲ့ခါကြပြောပြမှာပေါ့တကယ်စားလို့လည်းကနေကိုကိုတိုင်းလည်းမဟုတ်ဒီရောက်တော့ရှာတော့ဟာရလဲရရောနော်မြန်မာစကားရေးလည်းပြောနေရောလေလိုပဲနေနေကွာခုမြင်ရတွေ့နေရကြတော့ကိုလိုက
ခိုင်းစားရေပဲပြောနေကြဆိုတော့ကိုယ့်ရဲ့ကိုယ့်အိမ်လိုခိုင်းစားဝါးအဓိကတော့ဟုတ်တယ်အဲ့လိုခိုင်းစားတဲ့ကလည်းအဲ့ဒါလေးပဲဟုတ်တယ်ဟုတ်တယ်ငါတော့ဖွင့်လိုက်တာနဲ့ရန်ကုန်နဲ့ဟုတ်တယ်အဲရန်ကုန်လုံးဝအနဲ့ကလုံးဝကွက်တီဝင်လာတာဒါဆိုတော့တေးချပြီဒီရလာပဲဆိုပြီးအဲ့ဒါလေးပေးနေတာဗျာဟုတ်တယ်ဆိုတော့အကုန်လုံးအဲ့ရရန်ကုန်နဲ့နော်အဲ့မလေးပါယူသိုက်ရတခိုင်းအဲ့လိုဒီလိုအားမလာပြိုင်တင်ပါတယ်နောက်ခါလေးလာခဲ့ပြီခုကဒီမှာလည်းနေဖြစ်နေရဆိုတော့ဟုတ်တယ်ပါပါမြဲတယ်နောက်တစ်ခါချင်းလည်းခေါ်ခဲ့မယ်ရန်ကုန်ကချီလီပေါ့စစ်စစ်ကအာတန်ကောက်ကိုရောက်နေပါပြီအရသာအနဲ့အကုန်လုံးတပုံနဲ့နေပါပဲဒါရောက်အားပေးကြဖို့ခစ်ခေါ်ပါတယ်အခုကိုချိန်လဲဒါမာလာရှန်ကော့ဖန်ဆိုတော့လေဒီရောက်တော့လိုက်ရှာလိုက်တဲ့ချိန်မှာဒီဆိုင်လေးကိုတွေ့ရပေါ့နော်ဒါဒီအွန်လိုင်းကနေလည်းရှာလိုက်တဲ့ချိန်မှာဒါလေးကရှိနေရဆိုတော့အရန်ဝန်တော်ရဲ့ဆိုင်ပေါ့ဟာရောက်တဲ့ချိန်မှာအဲ့တော့မသိသေးဘူးအထက်လေးရောက်မှလည်းအနဲ့ကရန်ကုန်ကအနဲ့နဲ့တစ်ထပ်သေးပဲဆိုဒါဆိုတော့စားလို့ကောင်းပါဆိုပြီးဒါလည်းတိတ်တော့မယုံသေးဘူး तू ပစ္စည်းလာချရတဲ့အချိန်ကြီးစားလိုက်ကြည့်ရင်ပါအရန်ပျော်သွားတယ်ဒီတိုင်းပဲဆိုတော့လေအာတကယ်လို့ကိုရှင်းလိုပဲမာလာရှန်ကော့ဖန်နေဆိုလို့ရှိရင်လည်းနော်ချီလီပေါ့ရဲ့ဖန်ဆိုလို့ရှိရင်ဒီရောက်လို့ရှိရင်ဘန်ကောက်မှာလည်းရှိပါတယ်လို့နော်လာစားလို့ရပြီလို့နော်တငယ်ချင်းတွေလည်းခေါ်လို့ရပြီခေါ်ပါခင်ဗျာ